ဒီဘွဲက16နှစ်သမီးရှိပြီသူတို့ကအန်ဒီဝါကိုအဲ10နှစ်10နှစ်ပေါ့10နှစ်17နှစ်လောက်ရှိနေပြီအန်ဒီဝါမတိုက်ရင်အန်ဒီဝါမဝင်ရပါသူတို့အန်ဒီဝါမပါခင်နေရဖွဲ့တာဒါဒီနေ့ဆိုသူက18နှစ်မြောက်သူတို့ရဲ့ဖွဲ့စည်းရဲ့နှစ်ပေါင်းပေါ့နော်ဆိုတော့ပြောစရာကောင်းပါတယ်ကိုရဲ့အနုပညာညီမတွေတစုတစည်းတဲ့ဖြောပြီးတင်ဆက်ရတယ်ခြေတဲ့ပိတ်သက်တွေဖြောပြီးခင်ရတယ်တကယ်ပြောစရာကောင်းပါတယ်အားလုံး17ယောက်ပါဒီမှာ Miss Tutu ပါတယ်။နောက်ဂွန်ဘုံကြီး၊မလုံးတင်၊ခင်တန်းဝင်း၊တန်တန်းစင် Academy ခင်မှုမှု A ခိုင် HW ဟေမာမန်းဝင်။နောက်အန်ဒီဝါရိုဖွဲ့ကိုတင်ပေးတယ်ဆီယာမချောဤငိမ့်။အဲသူကကိုပေရာရဲ့အမျိုးသမီးပေါ့။ဒီရှင်တော်ပေရာရဲ့အမျိုးသမီး10ယောက်နဲ့အဒီနဲ့ဆိုရင်အားလုံး17ယောက်ပါ။ညာတော့တော့တကြံပေါ့တကြံမှာမန်တကယ်တကြံမှာဖြောပြီးရင်းရနေတော့ပဲအလူဘွားတို့ဖွဲ့တွေကိုဒီပြေတခြားပေါ့တော့အလူဘွဲတွေအာထီတင်ဘွဲတွေအစုံပေါ့နော်ဒီဒီမင်္ဂလာဆောင်တာရေးတော်တော်များများကိုမွေးနေတယ်လေအလူဘွားတို့တကြံမဟုတ်ဘဲနဲ့လည်းဖြောပြီးပေးမလားဆိုတော့အလူဘွားဖြောပြီးပြီးအလူဘွားတို့ဖွဲ့ရလည်းပြောဖြောပြီးပြီးခဲ့ပါတယ်ဖြောပြီးပေးပါတယ်ခုနောက်ပိုင်းတော့အစုံပေါ့နော်ဒီနေ့ကြံမှာလဲခါတိုင်းနစ်တွေလိုပါပဲအလူဘွားတို့ဒီအချိုနေ့ကတော့ရန်ကုန်ပြေကျုံနေညောက်ထွက်မယ်အချာနေနေပြီးတော့နဲ့ရမဲသိင်အဲ့ညာပြန်ထွက်မယ်မန္တလေးကိုရောက်မယ်မန္တလေးကိုရောက်ချင်းအချာနေညောက်မှာတော့မြို့တော်မန္တမတက်မယ်နောက်အချက်နေကမုံရွာမုံရွာနဲ့မြင်းမူပြီးရင်မုံရွာနဲ့ည7နာရီလောက်မှပြန်လာမယ်အတက်နေကြရင်တော့မန္တလေးမှာရှိမှာပါနစ်စန်တရနေ့ညနစ်စန်တရနေ့မနေ့ကျမှသူတို့ရအားလုံးပြန်ကြမှာပေါ့ဒါထုံးစံပေါ့လေဒါအနီကတော့နစ်စန်တရနေ့ကိုင်းရှိအတွက်အတက်နေညောက်ကိုကိုယ်စီစဉ်တဲ့ကိုပြန်ဝင်စီစဉ်ထားပါတယ်ကျော်ပါရဲ့သမီးရဲ့အဒီဝါဆိုတာအခု53နှစ်တည်းရောက်နေပါပြီဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒါကိုအနုပညာညီမတွေစူးစီးနေအဲကြံချင်းလေးဆိုတာလဲဒါမြမီထွတ်ထွတ်လေးဘယ်ပဲဖြစ်ဖြစ်ဒီကြံဒိုးလေးကြားလိုက်ရင်စိတ်ထဲမှာချီနူးသွားတယ်ဟိုပျော်စရာကောင်းသွားတယ်ပေါ့နော်ဒါညီမရိုးရကြံမှာပဲဖြော်ပြေးဖြော်ပြေးဖို့အတွက်စီစဉ်ခဲ့တဲ့ကြံချင်းလေးတွေကနေအဲ့ဒီတော့ခုနောက်ပိုင်းဆိုဒီလိုခုလိုပွဲတွေပေါ့နော်ဒီဒီလိုဂုံပြူပွဲတွေကစပေါ့အဲ့တော့ဖြောပြပြခဲ့တာဒါအရင်ရင်ထဲမှာကျင်းနေပါလေခြေတဲ့ပြည့်တဲ့ကြီးကိုအားပေးနေတဲ့ချင်းစီရိုက်တင်ပါတယ်မြစ်တင်မှာခြေတဲ့ပြည့်တဲ့ကြီးစိတ်ချမ်းသာခြင်းကိုကြီးချမ်းမှန်ပြည့်စုံကြပါစေလို့မမဖွဲ့ရဲ့ကိုစားကျမဘဝအောင်ဝင်စုတောင်းပေးပါတယ်